Hello, my name is Lava. This section is a predict section. This predict section is a little grammar method. This is a packet of reading. This is a little bit of writing the body. Now, the translation the body. This is a little bit of predict. grammar predict. Now, the sapatarigo, PMB predis lome, reading predis. Now, a yego PMB or predis lome, writing predis chile. Now, so are we bada pian, sang ye povido telangu, sharo, translation predis chibare. Alomo, predis legu chibare. Erosaro, grammar predis ne, sabido, legion jayama. A d grammar predis go, sabi legion mesun, sharo, yenlo, grammar meta go, tidichaja, pine mulua bare, tisha mabine debu suin, video go pianchiba, arima tisha pianbido, li lava. ပြီးတဲ့ခါကျရင်ပရက်တစ်ကိုလုပ်ပါကိုပါမယ်နည်းနည်းကျွမ်းကျင်ကမှပရက်တစ်လုပ်ပါရမ်းပြီးတော့ဖြေတာမျိုးမှန်ပြီးဖြေတာမျိုးမလုပ်ပါနဲ့ဒီဗီဒီယိုမှာတော့ပရက်တစ်ရဲ့သဘောတရားလုံးဝမဲ့အကြောင်းအရာတွေဆရာရှင်းပြပေးပါမယ်နောက်ရက်တွေမှာတော့ကျတော့ဗီဒီယိုအနေနဲ့မပြီးတော့ဘူးဖိုတိုအနေနဲ့ဆရာတို့ပို့ထားပြီးတော့မှာပါအဲ့ဒီဖိုတိုလေးကိုကြည့်ပြီးတော့ပရက်တစ်လေးလုပ်ရမှာ
instruction ပါပါတယ်ဘာလို့ရမယ်ဆိုရင် instruction ရှိပါတယ်ဒီမှာဆိုရင် decide which parts of speech are the underlined words ဒီမှာဆိုရင် 1 ပေါ့နော်ဒါ number 1ရှိတယ် number 2လည်းရှိပါဦးမယ်ဒီမြင်လာတဲ့စာလုံးတွေဒီ8 part of speech ပေါ့နော်ဆရာတို့ကလည်း7 parts of speech ပေါ့အဲ့ဒီ parts of speech ရှင်းပါတဲ့ဘယ် parts of speech ပေါ့နော်ဘယ်ထဲမှာပါလဲပေါ့ဆိုပြီးတော့ဆုံးဖြတ်ခိုင်းနေလိုက်ပြီးတော့ရှာခိုင်းနေပေါ့ဒါ instruction ကိုသိချာဖတ်ပါနောက်ရက်ဒီမှာလဲဆရာတို့ဒီ instruction ကိုကြည့်ပြီးတော့ကိုလောက်မဲ့ဟာကိုသိရမှာဖြစ်ပါ Okay ဒီမှာအလုံးပေါင်း10ခုရှိတယ်ပေါ့နော်အဲ့တော့1ဒီမှာဆိုရင် underline တားထားတာ yourself ဒါဆိုရင်ကိုကအဖြေရက်မှာရေးမယ်ဆိုရင် 1 ဆိုပြီးတော့ကိုတင်တဲ့ဒီ parts of speech ကိုကိုကရေးလိုက်ရုံပါပဲ1ဆိုပြီးတော့အဖြေလေးရေး2ဒီမှာ left ကို underline ပြထားတယ်ဒါဆိုရင် 2 ကိုအဖြေလေးရေးဖြည့်ရဲရေးရုံပါပဲစာကြောင်းနေပြန်ကူးစရာမလိုဘူးကိုဖြေတဲ့ခါကျတော့ဒီမှာ1တက်ပြီးမယ်ပြီးတဲ့ခါကျရင် 1 2 3 4 5 6 7ဆိုပြီးတော့ 10 စီပြီးတော့ရေးသွားမယ်ကိုဖြေရမယ်အဖြေပဲရေးပါဒါကဆရာတို့1အနေနဲ့ပေါ့နော် now ဒီမှာ2ကိုကြည့်ကြည့်ပေါ့နော် 2 complete the sentences နော်ဒီစာကြောင်းတွေကိုဆရာတို့ပြန်ပြီးတော့ပြည့်စုံအောင်လုပ်ပေးရမယ်ပေါ့နော်ဒါဆိုရင်ဒီမှာဆရာတို့ဒီမှာလဲ1ကနေဒီမှာ20တိပေါ့နော်အကြောင်း20ရှိပါတယ်အဖြေပဲရေးရုံပါပဲမိကုန်းနေပြန်ကူးစရာမလိုဘူးဒီမှာဆိုရင် yesterday afternoon the child ဒီမှာ line ကိုကွင်းစာကွင်းပိတ်နဲ့ပြထားတယ် down for a nap ဒီကွင်းစာကွင်းပိတ်လှုပ်ထားတဲ့စလုံးကိုပဲဆရာတို့ပြောင်းအောင်မှာဖြစ်ပါတယ်ဒါကိုပဲပြောင်းတာကိုပဲဆရာတို့ complete လုပ်လိုက်တာပါပဲအဲ့အတွက်ကိုရေးရမယ့်အဖြေကို1ကိုရေးရမယ့်အဖြေ2ရေးရမယ့်အဖြေစာကြောင်းတွေအကုန်ပြန်ပြီးမကူပါနဲ့ပြင်ပန်းပါတယ်ကိုဖြေမဲ့အဖြေလေးကိုပဲရေးလိုက်ပါဒါဆိုရင်ကိုလည်းတက်တက်တာတာရှိတယ်လွယ်လွယ်ကူလည်းရှိတယ်အဖြေလည်းမှန်ပါတယ်စာကြောင်းအကုန်လုံးရေးစရာမလိုပါဘူးဆရာတို့ဒီက ICS ဆရာဆရာမတွေစစ်ပေးမှာအဲ့ဒီစစ်တဲ့အခါကျရင်လည်းလွယ်လွယ်ကူရှိပါတယ်အဲ့တော့အဖြေကိုပဲရေးပေးပါမိကုန်းနေပြန်ပြီးတော့မကူပါနဲ့ဒါက grammar practice ဖြစ်ပါတယ်အဲ့တော့ဒီ practice တွေကို1 2ဖြေပြီးတဲ့အခါမှာဆရာတို့ဓာတ်ပုံရိုက်ပါဓာတ်ပုံရိုက်ပြီးတော့ messenger မှာပို့ပေးရမှာဖြစ်ပါတယ်group ထဲကိုမပို့ရပါဘူး private messenger ကိုပို့ရမှာဖြစ်ပါတယ်အဲ့တော့ဒီက ICS ဆရာဆရာမတွေကကိုယ့်ရဲ့အမှန်အမှားတွေကိုစစ်ပေးမှာဖြစ်ပါတယ်မှားနေတယ်ဆိုရင်လည်းဘယ်နာကမှားတယ်ဘယ်လိုပုံစံရင်းရင်အဆင်ပြေမဲဆရာတို့အဲ့ဒီလိုမျိုး feedback တွေပြန်ပေးမှာဖြစ်ပါတယ်ဒါကတော့ grammar practice ဖြစ်ပါတယ် now reading practice ကိုသွားကြအောင်ပါဒီ reading practice မှာတော့ဆရာတို့ဒီမှာ instruction တွေပေးပါတယ်တရက်နဲ့တရက်တော့တူမှာမဟုတ်ပါဘူးအဲ့တော့ဒီနေ့မှာတော့ day 1အတွက်ကတော့ဆရာတို့ဒီမှာ read the story number 3 first day at school နော်ကျွန်တော် service တွေ print ထုတ်ဖို့ပြောထားပါတယ် print ထုတ်ထားတဲ့ story တွေရှိပါတယ်အဲ့ဒီ story တွေကကျွန်တော် number 3 story first day at school နော်ဒါကသင်တန်းစတဲ့ရက်တွေဆိုတော့ကျွန်တော်ကျောင်းမှာဆိုရင်လည်း first day ကဒါအစဖြစ်တဲ့အတွက်ကျွန်တော်ဒီမှာဒီ story လေးတစ်ခုအထည့်ပေးထားတာပါအဲ့တော့ number 3 first day at school ဆိုတဲ့ story ကိုဖတ်ပါပြီးတဲ့အခါကျရင်အဲ့ဒီ story လေးကိုကျွန်တော်မြန်မာပြန်ပေးပါ story လေးကနည်းနည်းပဲရှိပါတယ်အဲ့ဒါလေးကိုဘာသာပြန်ပေးပါအကုန်လုံးကစင်မဲဆန်းတဲ့လေးဖြစ်တဲ့ basic grammar ကိုသုံးထားတာဖြစ်တဲ့အတွက်ဆရာတို့ဘာသာပြန်လို့ရပါတယ်အဲ့ဒါလေးကိုဘာသာပြန်ပါနောက်ရက်ဒီမှာလဲဆရာတို့ဒီ instruction ကိုကြည့်ပြီးတော့ကိုဘာလို့ရမယ်ဆိုတာကိုတည်တည်ချာချာကြည့်ရမှာဖြစ်ပါဒါကိုပဲဆရာတို့ကြည့်ပြီးတော့ကိုလုပ်ရမယ် practice ကိုလိုက်လို့ရမှာဖြစ်ပါတယ်တခုခုကိုမသိတာတော့လည်းကောင်းကိုလွဲမှားပြီးတော့ကိုထင်နေတာမသိကြတော့ဘူးထင်ဆရာကိုမေးပါရပါတယ် messenger မှာပို့ထားပေးပါဆရာပြန်ပြီးတော့ပြောပြပေးပါမယ်ပြီးတဲ့အခါမှာကိုကအဲ့ဒီ instruction အတိုင်းဆရာတို့ practice လုပ်ရမှာဖြစ်ပါတယ်
daga reading practice ဖြစ်ပါ တယ် အဲ့ဒီ reading practice ကလည်း ကျွန်တော် များသောအား ဖြင့် လေ့လာတဲ့ day ပေါ် motivation ကျွန်တော် practice တွေ ပြောင်းသွားမှာ ဖြစ်ပါ တယ် အဲ့ဒီလိုပဲ ဥမာ day 3 day 5 အဲ့လိုမျိုးတွေ လေ့လာတဲ့အခါမှာ သူနဲ့ သက်ဆိုင်တဲ့ grammar ကို အသုံးပြုပြီး reading ကို ရှာရမှာ ရှိမယ် သူနဲ့ သက်ဆိုင်တဲ့ အကြောင်းအရာကို ရေးခိုင်းတာ ရှိမယ် အဲ့ဒီလိုမျိုး ရေးခိုင်းတာ ဖတ်ခိုင်းတာ တွေ့တဲ့အခါမှာ အဲ့ဒီ grammar နဲ့ သက်ဆိုင်တဲ့ reading တွေကို ဖတ်ရမှာ ဖြစ်ပါ တယ် ဒါဆိုရင်ဒီနေရာနေကျွန်တော်အဲ့ဒီဂရမ်မာနဲ့သက်ဆိုင်တဲ့စာကြောင်းတွေကိုထုတ်မယ်အဲ့ဒါတွေကိုကျွန်တော်တို့ဘာသာပြန်မယ်အဲ့ဒီလိုမျိုးလုပ်ရမှာဖြစ်ပါတယ်ဒါကြောင့် instruction ကိုဖတ်ပါသဘောမပေါက်ဘူးဆိုရင်ဆရာကိုမေးပါအဖြေပို့ပြီးကမှတော့ဆရာတို့စစ်ပြီးကမှဆိုရင်တော့ပြင်လို့မရတော့ပါဘူးသင်ခန်းစာတွေကိုမတိကျရင်ပြန်ကြည့်ပါပြီးတဲ့ခါမှာ practice ကိုတည်တည်ချာချာလုပ်ပါနောက်ဆုံးတစ်ချက်မှာကျင်တာကတော့အချိန်ကိုမကျော်သွားပါစေနဲ့ဆရာတို့ကအင်ထရိုမှာလည်းဆရာရှင်းပြပေးပါတယ်သင်ခန်းစာဗီဒီယိုကို တင်ပေးလိုက်တဲ့အချိန်ကနေနောက်သင်ခန်းစာဗီဒီယိုတင်မဲ့အချိန်အထိကြားထဲမှာလည်းပရက်တစ်စ်တရက်ဆိုပြီးထားပေးထားတယ်ဒါဆိုရင်ဆရာတို့နှစ်ရက်နှီးပါးလောက်အချိန်ရပါတယ်အဲ့ဒီအတော်အတွင်းထဲမှာပရက်တစ်စ်တွေကိုပြီးအောင်လုပ်ပါနောက်သင်ခန်းစာမတင်ခင်အချိန်အတွင်းမှာပို့ထားပေးရမှာဖြစ်ပါတယ်အဲ့ဒီပရက်တစ်စ်တွေလုပ်တဲ့ဟာကိုလည်းနောက်မကြပါစေနဲ့နောက်ကြတယ်ဆိုရင်ဆရာတို့က practice ပြီးလို့လုပ်ရမယ်ဆိုတော့ဗီဒီယိုနဲ့ရှင်းပြပေးပါတယ်နောက်ရက်ဒီမှာတော့ဆရာတို့ကဖိုတိုပဲဆရာတို့ post မှာတင်ပေးလိုက်ပါမယ်အဲ့ဖိုတိုမှာပါတဲ့ instruction ကိုဖတ်ပြီးတော့အဲ့ဒီ practice တွေကိုလုပ်ရမှာဖြစ်ပါတယ်ဒါဆိုရင်အဆင်ပြေမယ်ထင်ပါတယ်တည်တည်ချာချာလေးကြိုးစားပြီးတော့ practice လုပ်ပါလို့ဆရာအနေနဲ့တိုက်ပြီးတော့ပါတယ်โอเคlet's practice practice လုပ်ကြရအောင်ပါ